ဘေးလင်ကာလာတွေဘာတစ်ခုမှယုံကြည်မရှိဒီဆရာကတော့တကယ်ယုံသွားတာတဲ့ဆရာတင်ပေးတဲ့ခါတာနော်အဲ့ဒါကိုရွတ်လိုက်တာပေါ့နော်ဈေးဥပေါက်တယ်ဈေးရောင်းကောင်းတယ်ပေါ့အဲကျွန်တော်အမြဲပြောပါတယ်ကျွန်တော်တို့ပြောတဲ့လက်ခေါ်ကာတာလက်နှိုးကာတာငွေဝင်ကာတာငွေရွှင်ကာတာတွေဟာကံတရားတွေရဲ့အထောက်ပံ့ကိုပေးခြင်းဖြစ်ပါတယ်နော်ဖတ်စလောင်းဆိုရွတ်စံတော်ကြီးတွေမိုးပေါ်နေကြလာတော့ဘယ်ဟုတ်ပါမလဲကံတရားထောက်ပံ့ကိုပေးပြီးတော့ကိုယ့်ရဲ့ကံစတာမှာငွေချင်းနဲ့ပတ်သက်တဲ့ငွေကံတွေထုံးသွားအောင်ငွေကံတွေပွင့်လာအောင်လို့ဖန်တီးဆောင်ပေးတဲ့သဘောပေါ့လူတိုင်းဟာတော့သူ့အထွာနဲ့သူတော့ချမ်းသာပြီးတော့အောင်မြင်အေးချမ်းကြမှာပါအဲ့တော့ဒီကာရာဆိုလဲအင်မတန်မှလက်ရွှင်တဲ့ကာရာပါတော်ယုံတန်ယုံမသိပါဘူးအင်မတန်မှရှေးကြပြီးတော့လှုပ်ဝက်တဲ့ကာရာမန္တန်မျိုးစားဖြစ်ပါတယ်တတ္တဂန္တော်မဟာလာဘောဆိုတာဒီရှေးပရပိုက်တစ်စောင်းထဲမှာပါလာကျွန်တော်ကလည်းအဲ့လိုမျိုးစာရီပေတွေဖတ်တော့ရှာဖွေနဲ့တွေ့တတ်တယ်တွေ့လို့ရှိရင်ကိုကအမြဲတမ်းကိုယ်တိုင်ရင်စမ်းသပ်တယ်စမ်းသပ်လို့လက်ပွင့်နဲ့ငွေရွှင်နေဆိုရင်ကိုယ့်ရဲ့ပြိတ္တတွေအမြဲတမ်းမျှဝေပါတယ်ဟိုနေ့ကဆိုလဲထီတွေပေါက်ကြတယ်လို့ပြောတယ်နော်နှလုံးထီတွေပေါက်ကြတယ်သလုံးထီတွေပေါက်ကြတယ်ထိုင်းထီတွေပေါက်ကြတယ်မြန်မာထီတွေပေါက်ကြတယ်တွတ်တွေရကြတယ်ကျွန်တော်ကိုလှမ်းပြီးတော့ကတော့ကြတယ်ကတော့စရာမလိုကျွန်တော်ခဏန်းပေးရလဲမဟုတ်ဘူးเนาะဒီတိုင်းပဲထီပေါက်စီတဲ့ဂါရာထီပေါက်စီတဲ့ရဲရရဆိုတင်ပေးတဲ့ပုံစံမျိုးလေးပါပဲနောက်အခွင့်တင်လို့ရှိရင်တော့အမြဲတင်ပါမယ်ဒီတော့ထဲမှာ TikTok ကအရန်နေကျွန်တော်တို့ဟိုစီးကနေတင်းချက် view တွေချဟို policy တွေညှိရဆိုတော့ banner တွေများတော့ post တွေကတင်တော့တင်ပေမဲ့ပရိသတ်တွေစီကိုပြန့်နှံ့တင်တော့မပြန့်နှံ့ဘူးရက်တန်လာမျိုးတွေရှိတယ်အဲ့တော့ကျွန်တော်ကအမြဲတမ်း follow ထားပြီးတော့အမြဲဝင်ကြည့်မှသာလျှင်ကျွန်တော်တင်တဲ့ပညာရက်တွေအင်မတန်မှထူးခြားပြီးတော့အစွမ်းထက်လာတဲ့အစီရင်တွေရေတရားတွေဂါလာမန်နန်အကြောင်းတွေကိုမျှဝေပေးနေတာဖြစ်တဲ့အတွက်အမြဲသိရှိနေဖို့အတွက် follow ထားပါအမြဲဝင်ကြည့်ပါကျေးဇူးထူးတင်ပါတယ်တတ္တဂန္တော်မဟာလာဘောဆိုတဲ့ဂါလာလေးကိုလည်းရွှတ်ကြပါကြီးပွားချမ်းသာရေးနဲ့ပတ်သက်တဲ့ဂါလာမန်နန်ဖြစ်ပါတယ်